So, Arobia, ခုကိုမြားကြီးပြောသွားတာဒီ UN လူချွေးကောင်စီစစ်ပတ်ချက်ရှိတယ်ကျွန်တော်အာဆီယံနဲ့အခုအာဆီယံဥက္ကဋ္ဌစစ်ဘုတ်ဟောင်းတစ်ယောက်ပါဗျာအတွင်သူပြောရေးပြောခဲ့တဲ့အင်ဒိုနီးရှားမှာစစ်တမ်းဘယ်လိုဒီမိုကရေစီပါလာရဲဆိုတဲ့အတွေ့အကြုံရှိတဲ့စစ်ဘုတ်တစ်ယောက်ထွက်ပြီးတော့နေပြီးတော့လော်ဘီဆွေးနွေးမယ်လို့ပြောတယ်ဆိုတော့စစ်ကောင်စီကရွေးကောက်ပွဲလုပ်ဖို့ပြင်နေတဲ့ခါကျတော့ဘယ်လိုဖြစ်လာမလဲကျွန်တော်မသိဘူးဆိုအခင်းအကျင်းပါဗျာကျွန်တော်ဒီမီဒီယာအမြင်ပေါ့နော်ဆိုပါဆိုတော့ခုနယူရင်စစ်ပတ်ချက်ရှိတယ်အာဆီယံသွားနေတာဒါအလုပ်ပါတယ်ဆွေးနွေးပွဲတစ်ခုလမ်းကြောင်းရှိတယ်ဗျာဒါပေမဲ့စစ်ကောင်စီကဆိုသူ့ခွာပဲသူသွားမှာဗျာအခုမနေ့ကပဲစေကိုချွေမျိုးနဲ့တချို့ထတ်ချတယ်ရွေးကောက်ပွဲဖြစ်အောင်လုပ်မယ်အဲဒီဖက်ကလည်းကျွန်တော်ရွေးကောက်ပွဲဖြစ်မယ်ဟိုစေကိုသူ့လက်မခံတော့လမ်းကြောင်းတစ်ခုอ่ะလေဟိုစစ်ကောင်စီကအရင်တိုင်းပါဗျာစစ်ကောင်စီလုပ်တဲ့ပုံကအရင်ပြင်မဲ့ခံမယ်ဖမ်းမယ်စီးမယ်တတ်မဲ့ပြတ်မယ်ဆိုလူတွေညီသွားရွေးကောက်ပွဲလည်းအာဏာလွှတ်ပေးမှာဗျာသူကြိုက်တဲ့လူဟိုဟာဖြစ်လက်ခံမှာပေါ့နှုတ်မဲ့အာဏာပြန်သိမ်းမှာပေါ့ဆိုဘယ်လိုမြင်လဲအဲ့တော့ယူရင်လမ်းကြောင်းနဲ့ဒီလက်ရှိပြည်တွင်းလမ်းကြောင်းနဲ့ဘယ်ဟာပြောရတော့ခက်မှာပေါ့ဘယ်လိုရှင်းတဲ့ခြေရတဘယ်ဟော်ာလေးတော့ခက်ခဲ့ဗျာဘယ်လိုတော့ပြောခက်ခဲ့ဟုတ်တယ်ဟုတ်တယ်ကိုတယောက်ဆိုဆွနေသွားတာအမှန်ပဲတော်တော်တော့ခက်ခဲ့တာအမှန်ပဲပွင့်လင်းပြောလို့ရှိရင်တော့လမ်းကြောင်းပြောင်းနေတဲ့အတိုင်းပြည်လို့ပြောလို့ရပါတယ်ကိုလမ်းကြောင်းကူရှောက်နေကြတာဟုတ်ဆိုတော့အခုကနှစ်ဖက်အနေထားမှာကကြတော့ဖြောင်းဖြောင်းညီဆန့်ကျင်နေကြတယ်လမ်းကြောင်းကတော့အဲ့တော့ဒီတိုင်းသွားမယ်ဆိုရင်တော့ကျွန်တော်ညီနာအတိုင်းပြည်ကနှစ်သက်တဲ့နှစ်သွားမှာပဲဒါကိုလည်းလက်ရှိခုနကဘဝ6လတိုးတယ်တည်ငြိမ်အောင်လုပ်မယ်ဆိုတာအင်အားနဲ့ဖိပြီးလုပ်မယ်ဆိုရင်တော့မှားလိမ့်မယ်လို့ကျွန်တော်မြင်နေကြပို့ပြီးတော့တစ်ခေတ်တန်မှုတွေများပြီးတော့ဗျာဟိုမီးတွေလောင်မီးတွေရှို့ခံရဟိုပျက်စီးမှုတွေများပေါ့နော်အဲ့လိုမျိုးကြတော့လေကျွန်တော်ပြည်သူလူထုတွေတအားနှစ်နာဆုံးရှုံးမှုတွေဖြစ်တယ်အဲ့တော့ကျွန်တော်ပြောချင်တာကတော့နိုင်ငံတကာနဲ့ပူးပေါင်းဆောင်ရွက်ပြီးတော့မှကျွန်တော်တို့ကလုပ်တင်တယ်လို့ကျွန်တော်မြင်နေကြဥပမာအားဖြင့်ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ထက်စိုးပါတယ်ကမ်ဘောဒီးယားမှာလူတန်းနဲ့ချီပြီးတော့မှ killing fee အသက်ခံရတာဖြစ်ခဲ့တာပဲလေဒါပေမဲ့သူတို့လည်းနိုင်ငံတကာနဲ့ပူးပေါင်းဖြည့်ရှင်တဲ့အခါကျွန်တော်တို့ထက်တောင်ပြစ်ခါတွေတချို့များပါတယ်ဒါလေပြောမယ်ဆိုလို့ရှိရင်အဲ့တော့ကျွန်တော်တို့အဲ့ဒီပုံစံမျိုးတွေကဟိုကမ္ဘာသမိုင်းမှာလည်းဖြည့်ရှင်ခဲ့တဲ့နိုင်ငံတွေရှိပါတယ်အဲ့ကျွန်တော်မြင်တာကဘာပဲပြောရောဗျာကျွန်တော်တို့ကဒီခေတ်ကကျွန်တော်တို့တနိုင်ငံနဲ့လေးသွားနေလို့မဟုတ်ထီထီနေလို့ရတဲ့ခေတ်လည်းမဟုတ်တော့ဘူးဗျာအော်နိုင်ငံကိုပြန်ပြီးဆယ်ဖို့ဆိုလို့ရှိရင်ကျွန်တော်တို့ညှတာတဲ့ဖြည့်တခုတော့ကျွန်တော်တို့ရှားလိမ့်မယ်လို့မြင်တယ်ရှားတဲ့ခါမှာစောစောပြောသူကိုဖကူရှားလို့အခုအချိန်ကလုံးဝမဖြစ်နိုင်တော့ဘူးဗျာကျွန်တော်ဟုတ်မလွယ်ဘူးပေါ့ဗျာမဖြစ်နိုင်သေးဘူးပေါ့ဗျာမလွယ်ဘူးလို့ပြောရမှာအဲ့တော့ကျွန်တော်အမြင်ကတော့ကျွန်တော်တို့ကကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတနိုင်ငံလည်းဖြစ်တယ်အာဆီယံရဲ့အဖွဲ့ဝင်နိုင်ငံတနိုင်ငံလည်းဖြစ်တယ်ပေါ့ဗျာဖြစ်တဲ့ဆိုတော့အခါကျတော့ဤနိုင်ငံအနေနဲ့ကျွန်တော်တို့ကပူးပေါင်းဆောင်ရွက်မှုတခုတော့ကျွန်တော်တို့လုပ်စေချင်တယ်ကျွန်တော်မြင်တာကတော့လေဒါတော့တဲရှိအုပ်ချုပ်နေတဲ့စာကသအစိုးရကိုကျွန်တော်ပြောချင်တာပဲ။ပြောပြီးတော့မှကျွန်တော်တို့တစ်ဆင့်ချင်းကျွန်တော်တို့သွားမယ်ဆိုရင်အပြေထွက်လာလိမ့်မယ်လို့ထင်တယ်။ကိုဖတ်ပါကိုကတော့ကိုကိုလန်ကိုရှောက်ကြမှာဖြစ်တဲ့အတွက်ဖြောင်းဖြောင်းကြီးစန့်ကျင်နေတာဖြစ်တဲ့အတွက်အခုချိန်မှာဘယ်လို့မှမလွယ်ပါဘူး။မလွယ်ပါဘူး။ဒါကတော့မလွယ်ပါဘူး။ဟုတ်။အဲ့တော့တဲရှိချိန်เนี่ยပြည်တွင်းနိုင်ငံရေးချိန်เนี่ย political stalemate တစ်ဖက်နဲ့တစ်ဖက်နဲ့ရှေ့မတူးတာနောက်မဆုတ်တာအချိန်လေးလို့ပဲတုံ့ပြန်ချင်ပါတယ်ဒီအခြေအနေကြော်လွှားဖို့ဆိုလို့ရှိရင်ပြည်လူထုရဲ့မျက်နှာကိုကြည့်ပြီးတော့နိုင်ငံတကာနဲ့ပူးပေါင်းဆောင်ရွက်ပြီး Federal Democracy နိုင်ငံကိုဘယ်လိုတည်ဆောက်မလဲဆိုတဲ့ Political Will နိုင်ငံရေးဆန္ဒရှိရှိမျက်နှာမူဖို့တော့လိုပြီးလို့ကျွန်တော်မြင်ပါတယ်ဟုတ်ကဲ့ဗျဆိုတော့နည်းနည်းလေးအခုလက်ရှိဟိုပါပေါ့နော်လက်ရှိအခင်းအကျင်းမှာအခုစစ်ကောင်စီကမနေ့ကပဲအဲဟိုစေဝချွေးနေမြေတွေကြီးညာပြီးတော့ရုပ်ကောက်ပဲဟိုဥပဒေလည်းထွက်ထားတာဗျရုပ်ကောက်ပဲပေါ့စစ်ကောင်စီရဲ့လုပ်မဲ့ဟိုအများကြီးပြောတဲ့လမ်းကြောင်းတော့ယူမင်ကပြောတဲ့အာဆီယံပြောတဲ့လမ်းကြောင်းတည်းကျွန်တော်တို့အားလုံးအနာဂတ်အတွက်တွေးဆဆွေးနွေးဖို့ပေါ့ဒါပေမဲ့စစ်ကောင်စီကရုပ်ကောက်ပွဲကိုလုပ်ဖို့ကျင်နေတဲ့ဆိုတော့ရုပ်ကောက်ပွဲပုံမှန်အောင်ဘယ်လိုသဘောထားလိုက်လဲကျွန်တော်ယူသားပြောရုပ်ကောက်ပွဲနဲ့ပတ်သက်တဲ့မေးခွန်းပေါ့နော်ကိုဖျက်အောင်ကြောင့်မေးတဲ့မေးခွန်းကတော့အမှန်ရုပ်ကောက်ပွဲကိုဝင်မဲ့နိုင်ငံရေးပါတီနဲ့သက်ဆိုင်တဲ့လူတွေဖြည်တာကတော့ပိုကောင်းတယ်ပေါ့နော်ကျွန်တော်မြင်တာအဲကျွန်တော်ဆုံးဖြတ်စကားတွေမှာလည်းကျွန်တော်ခံထားပါတယ်ကျွန်တော်ထွက်တော်ဒီပါနိုင်ငံရေးကိုကျွန်တော်ပို့ပြီးအားတက်ပါတယ်လို့ကျွန်တော်ခုနပြောအခြေအနေရပါပဲဒါလည်းလीနောက်တစ်ခုကကိုကိုယ်တိုင်လည်းနိုင်ငံရေးရလဲဟိုလှုပ်တော်လည်းသွားထိုင်မှုလို့ဟိုကြီးကြီးမားမားနေရာကိုမျှော်လင့်ချက်ဆိုတာလည်းကျွန်တော်အမှန်တိုင်းပြောလို့ရှိရင်ကျွန်တော်သိစာနာမရှိဘူးပေါ့နော်မရှိဘူးကျွန်တော်ကမြန်မာပြည်တွင်းငြိမ်းချမ်းရေးအထိုင်မှာပဲကျွန်တော်သွားခြင်းပါတယ်ဒါကျွန်တော်ရဲ့နိုင်ငံပေါ့အဲ့တော့ကျွန်တော်လှုပ်တော်မြန်မာနိုင်ငံရေးကကျွန်တော်တို့ပို့ပြီးတော့လွတ်လပ်တယ်ပေါ့နော်ပို့ပြီးလွတ်လပ်တယ်ဒါရိုးသားဝင်ခံလို့ရှိရင်နောက်တစ်ချက်ကကျွန်တော်ပြည်တော်စုဟိုဘလို့တိဆောက်မလဲပြည်တိုင်းသားအရေးနဲ့ပတ်သက်ဘလို့ဖြည့်ရှင်းမလဲဆိုတော့ကျွန်တော်ပို့အားသင့်တယ်လीအဲ့တော့လှုပ်ဟိုရွေးကောက်ပွဲဆိုတဲ့အခါမှာဒီကာလမှာဒီအခြေအနေမှာကျွန်တော်တို့ဒီကာလမှာမဟုတ်ပြီးခဲ့တဲ့ရွေးကောက်ပွဲတွေကလည်းရွေးကောက်ပွဲဒီကျွန်တော်တို့ရဲ့ပန်းနိုင်မဟုတ်ဘူးဆိုတော့
ကျွန်တော်တို့ကရွေးကောက်ပွဲဟာကျွန်တော်တို့ဟိုဖြတ်သန်းရမယ်မှတ်တိုင်တစ်ခုလာလည်းဖြစ်တယ်ရွေးကောက်ပွဲကတိုင်းပြည်ရဲ့အဖြစ်မဟုတ်ဘူးဆိုတော့ကျွန်တော်တို့ကအခုမှပြောတာမဟုတ်ပါဘူးပြီးခဲ့တဲ့2015ရွေးကောက်ပွဲမှာလည်းအဲ့တိုင်းပဲပြောခဲ့တယ်2020ရွေးကောက်ပွဲမှာလည်းကျွန်တော်တို့အဲ့တိုင်းပဲပြောခဲ့တယ်ဒါကဟိုဒါနီးနာပိုင်းနဲ့ဖြစ်တယ်ညာအဖြစ်မဟုတ်ဘူးတကယ်အဖြစ်ကတိုင်းပြည်ကိုဘယ်လိုတိဆောက်မလဲဆိုတဲ့ဟာအဖြစ်ဆိုအခုချိန်မှာကျွန်တော်2008အတွင်းကနေတွားပြီးတော့မှရွေးကောက်ပွဲကျင်းပပြီးတွားမယ်ဆိုတဲ့လမ်းကြောင်းကျွန်တော်ပြောခဲ့ပြီးကျိုးသွားတယ်လေအဲ့လမ်းကြောင်းအဆင်မပြေတော့ဘူးလေအဆင်မပြေဘူးတကယ်လဲကျွန်တော်တို့ပြီးခဲ့ရင်းငြိမ်းဖြစ်စင်နေပါလေမှာလဲကျွန်တော်တို့တိုးတက်အောင်လုပ်ခိုင်နိုင်တဲ့အခြေအနေတွေကတုံဆိုင်သွားပြီညာတုံဆိုင်သွားပြီဆိုတဲ့ခါကျတော့2008အတွင်းကဒီနေရာမှာရှင်းနေတာလေ MC လမ်းကြောင်းဒီ2008အတွင်းကနေ2008ကိုတဖြည်းဖြည်းပြင်ပြီးတော့မှ Federal တိဆောက်မယ်ဆိုရယ် line အဲ့ဒါတကယ်လက်တွေ့မှာကြာကျွန်တော်တို့ကအဲ့ဒါမလွယ်ဘူးဗျမလွယ်ဘူးလက်တွေ့မှာဒါလှုပ်တယ်လှုပ်ခဲ့ပြီ2015ခုနှစ်အောက်တိုဘာလ15ရက်နေ့မှာဟို NCA စာချုပ်ချုပ်လှုပ်ခဲ့ကြပြီဒါပေမဲ့လက်ရှိအခြေအနေတွေနဲ့ကြာလုံးဝမလွယ်တော့မလွယ်တော့ကျွန်တော်တို့ကဒီအခြေအနေအကြာကြီးဆွဲနေမယ်ဆိုတာတိုင်းပြည်ကို Blue Federal ပြည်တော်မျိုးတိဆောက်အောင်လဲဆိုတာဒါကျွန်တော်တို့နိုင်ငံရဲ့တကယ်ပန်းတယ်တကယ် goal ဟုတ်ကဲ့ဒါအဲ့ဒီကိုပဲကျွန်တော်ကဟိုတွားချင်တာပေါ့ဗျာသွားကျင်တဲ့ခါမှာနီးနာပိုင်းကစောစောပြောတယ်ရွေးကောက်ပွဲလမ်းကြောင်းဖြတ်သွားမယ်ဆိုရင်နီးနာအဆင်မပြေတော့ဘူးဗျဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆောစောပဲလမ်းကြောင်းတော့ဒီယူရင်ပြောတဲ့အတိုင်းရှင်းနေအောင်နော်ဆိုတော့ဆောပြီးဆိုရင်နီကိုချိုလေးပေါ့ခင်ဗျအများပြည်သူကအခုနှစ်နှစ်ဗျာခံရအညာစကိုင်းပင်ွေးတို့ကိုဆိုတော့ခေါ့နော်ရွာတွေနေစင်မိလောက်ဟုတ်ကဲ့ဦးရဲထွက်ပြေးနေရတယ်ဗျာစောင်းနေအကြောင်းတွေလည်းပိတ်ထားရတယ်ဆိုတော့နည်းနည်းရှိပြီဆိုအနည်းချိုလေးပေါ့ခင်ဗျအပြည်သူရောစစ်ကောင်စီရောเดี๋ยวสู่อาลูยอบ่ประเด็นสักว่าပြောခြင်းน่ะเมสเสจจนเราပြောခြင်းน่ะก็ว่าโหจนว่าနိုင်ငံတကာကိုจนอาคูပြီးပြောတာမဟုတ်ပါဘူးဒါလေးဘာဖြစ်လို့ကိုနိုင်ငံရဲ့ပြဿနာတော့ကိုယ့်အကူဖြည့်ရှင်းရတာအမှန်ပါလေဒါတော့ဒါပေမဲ့ကျွန်တော်တို့ကဘာမှာကိုယ့်အကူဖြည့်ရှင်းဖို့တက်တက်တခုလည်းတော့မဟုတ်တော့ဘာတော့အရင်လိုလည်းမဟုတ်တနိုင်ငံရဲ့မတည်ငြိမ်မှုတွေတနိုင်ငံရဲ့ပြဿနာတွေကအိန္ဒိနာချင်းနိုင်ငံတွေကိုလည်းအများကြီးရိုက်ခတ်အဲ့တော့ကျွန်တော်တို့ကအဝေးကြီးတွေကိုအနောက်တွေပါတယ်ကျွန်တော်ပြောနေတာမဟုတ်ပါဘူးဒီအာဆီယံနိုင်ငံတွေကကျွန်တော်အေရိုးအိန္ဒိနာချင်းနိုင်ငံတွေပဲဒီဘက်ကရှိလို့ရှိနေတရုတ်နိုင်ငံရှိတာပဲဗျာဆိုတော့အဲ့ဒီနိုင်ငံတွေအကုန်လုံးကကျွန်တော်ပြန်ကြည့်သူနိုင်ငံရေးကပြောရင်တော့ UN Security Council ဆုံးဖြတ်ချက်ကမတင်းမာပါဘူးမတင်းမာပါဘူးအာဆီယံကိုပဲ backup သွားပေးထားတာကျွန်တော်မြင်တယ်အာဆီယံမှုတွေကိုအကောင့်နဲ့ပေါ်ဖို့အာဆီယံကိုပဲပြန်ပြီးတော့တွန်းအားပေးထားတာကျွန်တော်တွေ့တွေ့ပါတယ်အဲ့ Security Council ဆုံးဖြတ်ချက်မှာလေဆိုတော့ကျွန်တော်တို့ကအာဆီယံရဲ့မိသားစုဝင်နိုင်ငံတနိုင်ငံလည်းဖြစ်တဲ့ခါကျတော့ consensus ပြန်ကျွန်တော်တို့ဟိုဒါလည်းအစ်စ်မဟုတ်ဘူးဒါတက်ချုပ်ကိုယ်တိုင်သွားပြီးတော့မှ consensus 5 point consensus ကိုသဘောတူခဲ့တာရှိပြီးသားပဲလीရှိတဲ့ခါကျတော့ကျွန်တော်တို့အာဆီယံနိုင်ငံနဲ့ပူးတွဲပြီးတော့မှကျွန်တော်တို့ဘယ်လိုဖြည့်ရှင်းတင်လဲဆိုတာဟိုတော့ကျွန်တော်တို့ကဟိုပူးအလန်းစားအဖြစ်ရှားတင်တယ်လို့ကျွန်တော်မြင်နေပေါ့ဗျာဟိုအဓိကတော့ပြောရင်တော့ဟိုပြည်သူလူထုဘာလို့ကျင်လဲပြည်သူလူထုကဘာလို့မျှော်လင့်နေလဲဆိုတာနိုင်ငံရေးသမားတွေပေါ့အထူးသဖြင့်နိုင်ငံကိုချစ်တဲ့စိတ်ရှိတဲ့လူတွေအကုန်လုံးကတော့ဟိုပြည်သူလူထုရဲ့လူလားချက်တောင်းတချက်ဆန္ဒတွေဖြည့်ဆွမ်းပြရမှာဒါနိုင်ငံရေးပဲဗျ။ဟောနိုင်ငံရေးဆိုပြီးကျွန်တော်တို့ elite အတိုင်းဝိုင်းမှာစကားပြောနေလူမျိုးအကြီးကြီးတွေနဲ့ကျွန်တော်တို့ပြောနေတာတဲ့ပြည်သူ့ဘဝမွန်းကျက်နေတဲ့ဟာတို့ကျွန်တော်တို့ဘယ်လိုဖြစ်ရှင်းမလဲဆိုတာကိုစဉ်းစားတက်ပါတယ်ကျွန်တော်မြင်တာတော့လေကျွန်တော်မြင်တာတော့အဲ့တော့ကျွန်တော်တို့ပြည်သူလူထုရဲ့လူရင်းဆန္ဒအင်းနဲ့ဖြောင်းဖြောင်းကြီးဆန့်ကျင်နေမယ်ဆိုလို့ရှိရဲ့ကျွန်တော်တို့ရဲ့နိုင်ငံရေးဘဝဟာတည်သွားမှာပဲအထိပ္ပယ်လည်းရှိမှာမဟုတ်ဘူးကျွန်တော်တို့ဆိုတာကျွန်တော်တို့မှမဟုတ်ဘူးเนาะနိုင်ငံကိုကောင်းအောင်လုပ်ချင်တယ်ဆိုတော့ဘယ် institution ပဲဖြစ်ဖြစ်တပ်ပဲဖြစ်ဖြစ်ဘယ်သူပဲဖြစ်ဖြစ်ပါပဲဖြစ်ဖြစ်ဆိုတော့အဲ့တော့ကျွန်တော်တို့ကပြည်သူလူထုရဲ့ကြောထုဖြစ်ကျွန်တော်တို့ဟိုနိုင်ငံရေးသမားတွေဆိုတာပြည်သူလူထုရဲ့ကြောထောက်နောက်ခံနဲ့ယက်တည်ရတာပါကိုယ့်ဘာကိုယက်တည်နိုင်ဆိုတာကျွန်တော်တို့ကမရှိပါဘူးအဲ့တော့ကျွန်တော်တို့အဲ့ဒါနဲ့ကြွားဝိုင်းကျွန်တော်ဒုက္ခအကြီးကြီးရောက်ပါလိမ့်မယ်အဲ့လိုပဲအခြား institution တွေလည်းဒါဟိုမျက်ွယ်မပြုတ်တင်ဘူးလူထုကကြားလေမွန်းချက်လေကြားလေမွန်းချက်လေကျွန်တော်တိုင်းပြည်မှာပြည်တွင်းစစ်ပြဿနာတဖြည်းတဖြည်းကျဲပြန့်လာတယ်ဗျာအညာဒေသတွေပါလေရောက်လာဆိုတော့အဲ့ဒီအခြေအနေကြီးကိုပြန်ဆယ်ဖို့အတွက်လည်းတော့ပြန်ထူထောင်မဲ့ကိစ္စတည်းအရှိကြီးစဉ်းစားတင်ပါတယ်ဒီဟာလေအရှိကြီးစဉ်းစားတင်ပါတယ်ပြည်တော်စုကိုဟိုကျွန်တော်တို့တကယ်စစ်စစ်တိဆောက်မှသာလေကျွန်တော်တို့ချစ်တဲ့ပြည်တော်စုတည်ငြဲမှာဖြစ်ပါတယ်ပြည်တော်စုကိုအင်အားသုံးပြီးတော့မှကျွန်တော်တို့ကနားလည်မှုမယူဘဲနဲ့အင်အားသုံးပြီးဖိပြီးတော့မှပြည်တော်စုထားမယ်ဆိုရင်ဖတ်ဆိုအခြေမျိုးကွဲသွားနိုင်ပါတယ်ကျွန်တော်မြင်တာလीအဲ့တော့ကျွန်တော်တို့ကအခြေကြီးကိုစဉ်းစားပါနောက်တစ်ခုကကွဲသွားတာမှာရိုးရိုးကွဲမှာမဟုတ်သိထက်တောင်မှုတအားများမယ်ကျွန်တော်တို့အဲ့ဒီဘဝတွေတော့ကျွန်တော်တို့ပြည်သူတွေကိုမရောက်စေချင်ဘူးဗျာကျွန်တော်တို့နိုင်ငံကိုကောင်းစေချင်တယ်အဲ့တော့ကျွန်တော်တို့အဲ့ဒီလိုပဲဟိုရှေ့ကိုရှေ့ရှိပါတုံးချက်ပဲကျွန်တော်ပြောချက်ပါနံပါတ်1ကတော့ကျွန်တော်တို့ရဲ့ဦးတည်ချက်ဖြစ်တဲ့ Federal တကယ်တိုင်းရင်းသားတွေကိုယ်ပိုင်အုပ်ချုပ်ပြီးကိုယ်ပိုင်ပြည်ထောင်ခွင့်
ကျွန်တော်တို့ပေးဖို့ပေးရမယ်အဲ့ဒါကြောင့်ကျွန်တော်မြင်တာကတော့ Federal Democratic နိုင်ငံကိုထူထောင်နိုင်မှုအတွက်အဲ့ဒီအားနဲ့ကိုက်ညီတဲ့နိုင်ငံရဲ့အခင်းကျင်းပေါ့ပေါ့ကျွန်တော်စူးစမ်းရပါလိမ့်မယ်အဲ့လိုလုပ်တဲ့အခါမှာနိုင်ငံတကာနဲ့ပူးပေါင်းပါဝင်ဆောင်ရွက်မှုကိုကျွန်တော် welcome လုပ်ရပါလိမ့်မယ်နောက်တစ်ခုကတော့ကျွန်တော်တို့ခုနပြောလိုမျိုး time frame ပေါ့နော်အချိန်တစ်ခုအချိန်တစ်ခုဆိုတာလည်းညှိနှိုင်းပြီး3နှစ်ကျွန်တော်ကတော့3နှစ်လောက်ပဲကျွန်တော်ယူစီချင်တာပေါ့နော်အဲဒီလိုမျိုးကျွန်တော်သွားစီချင်ပါတယ်အဲ့ခြေကန၃ချက်ပေါ်မှာကျွန်တော်ခုဒီနေ့နိုင်ငံရေးကိုကျွန်တော်ချင့်ကပ်နေပါတယ်ဒါပါပဲဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ UN လို့ Trade Council ဆိုတဲ့ချက်တိုင်းပွားမယ်ဆိုတဲ့အခြေခံပေါ့ဟုတ်ကဲ့ကျေးဇူးတူတူပါဗျာဟုတ်ကဲ့ပါဗျာကျေးဇူးတူတူပါ